落花露露地，天地深深多遥远，等把家国继续去哈，呀天俄罗斯。请多瑞马呗，嘎巴吉呀，把这哪罗的嘛，菩萨骗你的钱嘛，喏，啊，玩弄你的钱嘛，国家嘛，国家是皮卡你的许多嘞，啊，苦着着的你啦呗，喏，哎啦，这罗阿弥那表的在，这罗表的老辈哪头的路的最大咯，菩萨阿弥呀，哈是呀，表的嘞假的呗的。มหาวุพาซาสระติละพาซาพาซาคิดอะไรดูดิพาซาตัวโรคก็สาระเลยเซกุสปอมาสุรุษาเลยอายุรุษาลุบิโรเอร่าเอริยุสติเรดูไม่เอาเราชินะเอ๊ะมติเรดูเนี่ยติปะกูแต่ขานะพาซาลุบเดคามาพีซเนาะอาเซกุโกแต่ขานะอายุโกลุบิโรเอร่าโกแต่ขานะโอตัวโรโอเซนเนเวแต่ขานะโออาเซกซิกมามาลุบได้เลยเอร่าโกเปลี่ยนเซตเดคายุเปลี่ยนปอเลยเอร่าเปียวระเอร่าพาซาโกนับสองโออะพีสเรซาอะสไปซาเดเดโกตัดสินเลยละอะคุจโนตุยาเรคามาเซกเวนซาเนาะตะชูวะโรเบโนมะมะลุตะตอเซกเปียเปียโรมะลุชินโนเอร่าชีตะโดตะชูกะรอะเลลอกที่ยอกเดตะนับมะลุตะตอตะชูจะโรปีเดที่โกลุตอเรคาจาโอเอามีผู้จีวันเหมียวเนี่ยสรุปคืออ่าก็การมาก็การสิจโนรพิโอราจาร์ฮาบีเนาะเอราเปียนตรีปีบุโรเรบ้าจังเลยสรุปดีโลกามาจโนรนิเมะชิงะมาจาร์โรขมยายุงยุงไม่ยุงยุงตัวยาโรเนาะท้าเกียมาอุจโนสิกมาเกาหูแต่ชุลูรีจโนรท้าเกียมาขมยาโรก็บ้าจังเลยสรุปตัดดีมาทากายุมาไซมายุงจีก็ตะบอมาปับเอร์ระจังมาลูอับเบนในขมยาโรทากี้ยามาจโนเต็งมาเมียวเรตันนาเรถ้าไม่แม่เลยจโนที่เช็ดออกมาเบียวไหนเนาะจโนเล่าเบียวได้ดูแลชีเมมาทีเนาะจโนเราอายุปองเบียวจัดเดออามานารันเดเบียวเรเนาะถ้าไม่แม่เอร่าเนี่ยมาไม่ยากุสันเดินท่านไหนเนาะมาเลยฮัลโหลมาละน้องกูหันไปกดขาเรนเน่สวยขอลุมันเล่นไม่ยาวเอร์เรจังอีกคนมาโนมาโรก็คู่อ๋อน้าส่งตัวกาลาพิณีบีน้าส่งตัวกาลาพิณีบีเอร่ากูก็กามาก็กาเซ็ตชิคานีบีเอร่ากูจะนอนยูชินเน่เอร่าฮะยี่สิบจีละต้องเซเน่ชิเทมาชิเร่อาจะนอนอันนี้ติกันนี่เว่ทำไมตะพานทาระพยาอินุกบัตโดริง่าสีตุยาวยวยอเชนดูตาโยชาปีมีชาปีดูบลาปีกุสุยาโดมาโกกะปีตาโกกะมีนจะเป็นนายเมียนนาทายโปรเฟติโอเลียอเชนทาระพยาไม่ดอมุอไม่ดอมุเสสุยามีมาโยชามีชาดูบลาปีรูกุสุยาโดโอโกกะมีนโอปุตีเนี่ยอ๋อเออติดจะเป็นนายงานนี้มาเต็มไปเลยมันเต็มกองอาเปียนลาสีนี่เปียนลาสีนี่ลูกพี่เราเนี่ยอ๋ออาโอเสียก่อนเลยเนาะพยานเกณฑ์นะอากูเดี๋ยวจะจะนอรุยเล็ดเทมาพี่เปียนนี่จะนอดากูตีนาจาลาดีแต่ไม่แอบเราไม่พี่บูบูอายินดงอาอิสราเอลอาหรับสิทธิ์ไต่เตขามารัสเซียกับอเมริกาอาหรับเทกันนี่ไต่ตัดเด็กกูงี้ตัดเด็กคนนั้นเสียต้องคนเนี่ยยองกีบูร์สิบปีสันอาชีพเจเวรัสเซียลีเบียนพายล็อตดีกูไดน่ามาวมีเรดีอียิปต์ดีกูสรุปไดเมนอิสราเอลคนลุชับไล่เนาะน้าเอริชิงมาสุเย่รัสเซียกับอเมริกันกูจ้องจ้าเลยน้าอาร์พีเนปาโรเม่ไต้ปีเม่ลูกเบี้ยวเลยค่ะอเมริกันน่ะทมารานิกเซน่ะนารูเนปาเมอิสราเอลกันเลยสูเอร่าเจ้ารัสเซียกับเดียนาวสุกวาระมหาวินดอปีวาระสรุปเชิงมาตันดีเลยเจ้าแต่เจ้าทำไมเลติพูดูเรจานซาเลติพูดูเรนายงานจีเจ้าเลติพูดมาตีเลยเจ้าเจนอรุสงชมูเรียมยาชีอะไร
Erma, Yosha, Misha, Petrobala, Rogosuato, Koga, Mina, Russia, Usuru, Chicken. No, Tinta Penangani, the Russia, Orthodox, Russian Orthodox, Rajabuda, Orthodoxia, Roman Catholic, Ting Matu, Aduru, Dime, Roman no more, she will pop out of you, get a bit quiet. No, who any papa or quarrel, man? The rule, eh? Gong Pau Jiri, net. Oh, what you jiri, net, need it, a pretty man. Eda, huh? Eddie, quick. Eda, but I think I think. Think the men I got it is, or a payaga. Two pegan in my bows, or a quarry, go, I mean, no. Think go, my pian la, see me. Eda, Jeropian, since I like a jarro. Look at a sick way, my Russian, and it was Soviet Union, no. อาระเพนะปาปาตะเตได้แม้คู่เงินนี่เลยอคู่จ่อเปลี่ยนลาสิเมสรว่าตัวตัวแค่นี้บ่เอ้อเปลี่ยนลาสิเมนอกจากนอกจากดาโดนอกซ้อมอ่ะเข้าคิดเลยแม้เอ้อจําดาริบ่จนเราตีหน่อยเนาะยันกองเนี่ยอังเกลิติ้งบงาเปลี่ยนลาสิเมเอ้อล่ะอีมาจ้องขึ้นเนาะเปลี่ยนลาสิเมสุเรษากะตะเข้าตั้วบี้บี่บ่รู้เปลี่ยนลาสิเมรู้เปล่า ก็เนาะจนเราสู้ตรงในคําว่าเมียนมาสกาอสกาต้องบ่เมียนมาสกาให้เลยบ่อ่ามาอสะสุบิรมาเจอสู้ตรงแจ๊ดได้เลยมาอสะอสงสุรมาบ่าร้องจนเราสกาเลยบ่าเลยมาอสะสุบิบาอนอสงมาบาบานี่กูชื่ออําเลยอสงสุราชื่ออําเลยจนเราเอริสกาลงได้เลยอายิรอบ่จีตะโลพี่เปิ่นเมนโลเนาะปูพี่รอติจาซีจินเลยสิเนาะมาอสะสกาเปียวพี่บา open quotation ไม่ใช่หรอกบาเลมาใช่หรอกนะครอสโคเทชั่นไม่ใช่หรอกมาซาอะซงโซราชิบุยะมาซาอะซงเอโลชิอ่ะมั้ยเจนเราสึกอ่ะเอเอราจอมเจนเราสู้ตองดาริเลยสกาเปียวดาริโกเลยอเนเนอัมเมียปิ้วเปลี่ยนตัวมั้ยส่วนเนาะโอ้ดียุงจิโตริดีอะเตดอก็ตะเก้โกอเปียวได้ก้าวเนโลผิดตัวมาเลย นั่นแหละเจ้าเจนเราโรมาสกาอสีเลียวสีเลียวได้สกาเลยโกตรงนี้เนาะก้าวเลยเปลี่ยนลาสิเมสรตัวตัวแค่นี้อะยินดงาอะคู่เลยเปลี่ยนลาสิเมตินปายโกตันจิเนจิปิลินตีมาไซทูซันโตเลเนโซพะเมียวเมียวโกซองโตไดลัวปายิดาเลเลทสเวดาโกเลสเวดอลูโดมะยีเมียเนมีมีซีตุเย โกชีอปองโตกงาสอนแค่นี้อะคู่ตาหาตะเกจนเราเม็ดหมอกติเทเทเม็ดหมอกมาเวผิดเป็ดตรงเนี่ยเอ้อตะนี้อาภิญจนเราบาผิดตะเลสรอเอ็กไซท์เนาะตลอดเลยก็สิทธิ์ลบเสียเสียผิดเดแต่แม้ตะนี้อาภิบาผิดตะเลสรอจนเราอะตรัสก็รอลงว่า excitement ผิดเด เอ้ามาตั้วแม่โหลดิฉี่ซ้อมชิ้นโหลมาตั้วแม่โหลดิด้วยซินซ่าได้คําอะยากูจนสิทธิ์มากางผิดเด้เนาะสรุปเอ้อเจ้าอ่าพยาธิกินน่ะส่องแค่มั้ยเด้เอ้อดิองค์สาหาเบียนนี่ซ่าผิดตะเลยสอ 2012 เอริทูนิเซียปอลาประมาณอียิปต์มาอียิปต์ตะมาราผุไล่ในทูนิเซียตะมาราผุไล่ในเอราเนี่ยณท่องเสร็จติมาจ้ะรอเบยยกตะเลยสรอซีเรียยกเลยซีเรียยกเนี่ยคามาเปตลอดเลคู่ที่มาปีไหนเนี่ยอะคู่รอปีคานี้นี่เอลุผิดตัวละเอรามาเนี่ยอาซัดโกตะคานะผุจ้ารออาซัดอ่ะชงคานี้นี่เอริคามาราชะกะกูมีไล่เลยเนาะอีรานะเลอาซัดโกกูมีไล่เลยบาจ้ะเลอีรานะกูมีราร้อ โอ้ฮุซามุลอชียะบามุสลิมบุลลูทูกาอะมียาซูกาซูนีตะมาราอาซัดเนตวยอโลยเตซอเรอะมิวรีกาซียาเนาะตรุมาซียาเนซูนีมุสลิมซอรอกเวราลงมาเตเอรากูอีรานะซียาซอรอเอเรียนกูงีเรอาราชากะเลกูงีเร Russia we like that neko America na era ma I see the tide ni aku America na ba pyo le tamara tamara ka America sit ta re 2000 jo shi le sa Syria ma no nok do me de edi ni pyan do me ah e
ဲ့ဒါဟာအရာအရေးကြီးတယ်နော်ခင်ဗျားတို့အတွက်တော့အရေးကြီးမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ prophecy နားလည်တဲ့လူတွေနဲ့အီရှေမိုင်းနဲ့တာအရာအရေးကြီးတယ်နော် now card ဆိုတဲ့ cardistan တွေတွေ့တယ်လည်းအရာအကြီးကျယ်သူတို့အတွက်ဟော cardistan ဆိုတာ card တွေကဟိုသူတို့ကအမေရိကန်နဲ့တွေ့ပြီးတော့လုပ်နေတယ်လေအဲ့ဒါသူကနှုတ်တော်မယ်ဆိုတော့မှ cars တွေကိုအခုအဲ့လိုဝင်တာသူကြီးအဲဒါမရကချီမုံမယ်လုပ်နေပြီဆိုတော့အရာကိုတနေ့အချုံးချုံးမသိလင်းတော့အရာသာမရှိတော့လဲကျွန်တော်မပြောရင်လည်းဘေးဥမကွဲဘူးဆိုတော့ပြောရမယ်ဆိုတော့နားလေလေလို့နားရှိတော့သူမိဒီကကြားပါစေတယ်ဒီချက်တော့မတတ်နိုင်တော့ဒါတိချင်ရင်တော့ကျွန်တော်သိလမ်းပေးရမယ်အိုးအချစ်အဆက်နဲ့အချစ်ဆက်နဲ့ပြောမှပဲအရာသာရှိတယ်ဆိုတော့အခုလက်ချူရွတ်နေပြီနော်ရက်ပါဆိုကျွန်တော်တို့လည်းဒီ closing လုပ်တဲ့နေ့ကအိုးလက်ချူရွတ်နေတယ်လေဟုတ်လားမလားအေးနောက်တော့မှခုလည်းပါလက်ချူရွတ်သေးတယ်ဆိုတော့26ရက်နေ့အာမှာလက်ချူရွတ်တယ်ဒီနေ့လည်းလက်ချူရွတ်တခဲ့တယ်လေအိုးပရမောဆောဘာလို့လာလဲဖယားရှိခိုးတော့မယ်မနေ့ပိုင်းနေ့ညနေပိုင်းမွန်လွဲပိုင်းဘာလို့ပါလို့မလဲပေါင်းတော့မင်းဆိုလက်ယူလက်ချူရွတ်တာကိုပြီးတော့တွားနေနေဒီနေ့တမိုင်းဝင်မဲ့ကျွန်တော်တို့အတွက်ကဟုတ်တော့မလားဆိုတော့အဲ့လိုပဲခိုးနာဒီကောကမှာကောကစစ်ဖို့ဖြစ်ဖို့ရအတွက်ကိုလက်ချူရွတ်နေတဲ့အချိန်ဖြစ်တယ်ဒါပေမဲ့ကိုကိစ္စနဲ့ကိုခလေးတွေလေမိဘတွေကအကြီးကျယ်ပြဿနာတွေ့တဲ့အချိန်မှာခလေးတွေကတော့သူတို့လက်ယူချူရွတ်တာဟိုးခဲဒီဝယ်ပြီးမယ်အဲ့ဒါမျိုးတွေလေအဲ့ဒါနဲ့တူတယ်ကျွန်တော်တို့ကဖယားတခေနာကြီးမားသောကဘာနဲ့ဆိုင်တဲ့စာတွေလုတ်နေတဲ့ချိန်မှာကျွန်တော်တို့ကလည်းကိုကိစ္စနဲ့ကျွန်တော်တို့ကတင်းတော်နဲ့ဒီတင်းတော်လေးပဲဟိုစိတ်ဝင်စားနေတယ်လို့တချို့ကဒီတင်းတော်တောင်စိတ်ဝင်စားနိုင်ဖို့ကုမိသားစုလေးပဲစိတ်ဝင်စားတယ်တချို့ကမိသားစုတောင်မှတာဝန်မယူနိုင်ဘူးကိုဖနာတစ်ဝယ်မဲ့ဥစားပဲစဉ်းစားနေတယ်အဲ့ဒါမျိုးတွေအော်တယောက်နဲ့တယောက်မတူဘူးကျွန်တော်စဉ်းစားနေတာโอ้นาวะปูจีราเนี่ยไม่ชื่อหรอกทีเนี่ยอตุโดละเปียจีตีอ่ะเนาะดังแม้เนาะโอ้ตะเกซินซาไหนเดอะยาก็รออายังกว่ามากกว่าเลยลูลูชิ้นโอ้อายังกว่าเลยเนาะสึกดิแล้วจนสึกโซราก็รออเต้เนี่ยมหอโอ้น้อเลยมหอเบนาเลยเราไม่ติสึกโซราจนเราบอกว่าเอริสึกก็แต่ตะยาเนี่ยตะยาอายังกว่าเลยตะชูอายังสึกชีไหนเลยยิ่งเจ็ดเดเอริชิมาตะชูอายังซัดတကယ်လို့တခါတည်းကယုံတယ်ပြောလိုက်တယ်ငါ့ကိုပြောတယ်ငါ့ပြောတယ်ဘုရားကြောင့်မလာတော့ဘူးအဲ့လိုရှိတယ်လို့အာတချို့ကြတယ်လို့လေအရန်ထူလို့လို့လေတည်လို့အစီကြီးလို့ပဲဘယ်လာပဲထူးထူးရင်းနေတော့ကြားတော့မကြားဘူးအဲ့ဒါလည်းလက်ရှိတယ်တဆူတချို့စတီကိုမခံဘူးနေနေပါပါတူတို့တို့ကိုထိလိုက်နေတာလေဟာဒီဆရာကငါ့ကိုပြောတာအဲ့ဒီနဲ့ဒီဘုရားကြောင့်မလာတော့ဘူးဒီစိတ်ဆိုးသွားတယ်လေရှိမယ်အဲ့တော့ကျွန်တော်စိတ်ကအယံကွာတယ်တယောက်နဲ့တယောက်ကတချို့ကချီးမြှောက်တာကြိုက်ပြီးတော့တချို့စီချီးမြှောက်လာပြီးဆိုရင်တော့ရှစ်ပြီးတော့မထားဘဲတော့မလာတော့အဲ့ဒါမျိုးရှိမတူအိုးစရာကောင်းတယ်တော့လူဆိုတာကဒီလူစရာတယောက်အတွက်ကတော့ဝိညာဉ်တော်သာမိုးဆောင်တော့ကျွန်တော်မလုပ်တတ်ဘူးဆိုတော့အဲ့ဒါအယံခက်တယ်အကြိုက်ရလဲမတူအမြင်လည်းမတူနော်ပြောတာလည်းမတူအာအဲ့ဒါတွေမတူညီတဲ့လူတွေကိုဥဆောင်လာတာမလွယ်ဘူးဒါနဲ့ကြီးစိုးတော်ပဲခုကတော့တန်ရှင်းသောဝိငေတော်ကျွန်တော်တို့ဥစားနေတဲ့ခါမှာယနေ့ရှိတော့ခမဲတို့မပြောင်းသေးဘူးဆိုတော့အဲ့မှာဒီဖယားတခင်ကဆောင်ခဲ့တာဖြစ်တယ်အမလို့ကျွန်တော်မဆုံးဘူးအဲ့မှာအငယ်ကအတီးတီးဒိုင်းလွားကင်၍ဟိုခေတ်တုန်းကလက်လက်နဲ့ပြောတာအမားတော့အဲ့ဒါတွေမကင်တော့ဘူးတကယ်ဒိုင်းလွားတွေမကင်တော့ဒိုင်းလွားကင်၍တန်ခမောက်လုံးကိုဆောင်းတော့ဘီရတီပီသားဆိုတာအီရန်ကိုရှာပီသားဆိုတာဆူဒန်ဆူဒန်ကတော့ကိုလောလောဆယ်တော့ကြီးအရေးမကြီးဘူးဖူတာပီသားလီဘီးယားအဲ့ဒါလည်းအရေးမကြီးသေးဘူးပါဝင်တာပဲရှိနေကောမာဆိုတာကတူရကီနဲ့တူအီတက်မြန်မြောက်ပီသားတာကောမာအမျိုးနဲ့တူအီတက်မြန်အလုံးအရေးနှပေါင်းတို့ဒီတင်တဲ့တူလိုက်တလာကြလိမ့်မယ်အဲ့ဒါဘယ်သူပြောနေတာလဲကောကမေကိုပြောနေတာကောကကကျွန်တော်ဘယ်သူပြောပြီလဲရုရှားဆိုတော့အခုအဟောစီအကောင်းနဲ့အခုအဲ့ဒီအဖွဲ့တွေဟာစီးရီးယားမှာစုနေကြပြီ
သူတို့စုတာတော့ကြာပြီ2017မှာပြတ်သားဖြစ်တယ်နော်ရာဆီးရီးယားပြီ now oh အဆက်ကပြုတ်တော့မယ်ထိဖြစ်သွားတယ်လေဩတခါနဲ့ညုတ်ပေါင်းအစပေါင်းအစိုးရဖွဲ့မယ်ဆိုတဲ့ထိဖြစ်လာတဲ့အချိန်မှာရုရှားဝင်လိုက်တော့အစီအစဉ်ပြတ်သွားတယ်လေအခုရုရှားကပွေးပွေးပွေးပါလာတဲ့ခါကျတော့ဩဒီနေ့တွင်မှာပဲတခါနဲ့အစ္စရေလကအော်အစ္စရေလကတော့တကယ်ယူဆိုင်တာရုရှားပါလာကိုကဲတိတ်အိမ်မှုမထားဘူးအီရန်ပါနေလို့အဲ့ဒါအီရန်လက်နက်တွေကိုအမြဲတမ်းတိုက်တာအချိန်ပေါင်း200ကျော်တခါနဲ့တိုက်လီတွေနဲ့ဘုံချေတတ်တယ်နော်အမြောက်နေနဲ့ဟိုလေဒုံးပြက်နေနဲ့တိုက်တတ်တယ်အခုဒီမနေ့ပဲကျွန်တော်ဖတ်လိုက်တာကျွန်တော်လည်းဒီဘုရားကျောင်းဆောက်တာနဲ့တည်မကြည့်တာကြာသွားတော့ဘာဖြစ်လဲရုရှားကဒီတခါ哦အစ္စရေလကတိုက်ရင်တော့ဆီးရီးယားပြည်မှာသူ့ကိုပြန်တိုက်တယ်အခုဘုံတလုံးကိုကျဲလိုက်တယ်လေအစ်ရုရှားကနေရုရှားလုတ်တဲ့ဥစားအဲ့ဒီ S-200 ဆိုတဲ့ဥစားကိုလေဒုံးပြန်ကိုအစ္စရေလပြည်ကိုချက်ဥစားလုတ်လိုက်တာတတ်ခါတဲ့နဲ့အရန်တုံခါတော့တယ်လို့ပြောတယ်လူဦးရေတတန်းကျော်နော်သူတို့ခံစားရတာပေါ့နော်ဟိုစားတုံခံဖို့သူကမြို့ထဲမှာမကြလို့တော်သေးတာပေါ့အဲ့ဒါလူကြီးတတန်းလောက်ကနေဒီနှစ်ထီဖြုတ်တယ်လို့ဖြစ်သွားတာပေါ့အဲ့ဒါနဲ့အီရှာလာတိုက်ရတော့မှာပေါ့ရုရှားကရုရှားကအဲ့ဒါတပင်းတက်တက်သူတို့ကိုခွင့်ပြုလိုက်တယ်လေစီးရီးယားတွေပေါ့ဆိုတော့အခုရုရှားနဲ့အီရန်ပြောထားပြီလေအစီးရီးယားကလည်းပြောထားပြီအစ္စရေလကဒီတစ်ခါငါတို့ဒီမှာဘုံကျဲတော့တိမယ်ဆိုဖြစ်လာပြီရုရှားကိုယ်တိုင်ပါလာပြီအဲ့တော့ကြောင့်ခိုးအယားနီးနီးပြီဆိုတာကျွန်တော်တို့သိရတယ်နော်အဲ့ဒီကောကမာကောကစစ်ဖြစ်ဖို့ရတာအားနီးနီးပြီနော်တို့နောက်ဆုံးဖြစ်နေပြီမကြသေးခင်ကဘယ်နှလားရှိပြီလဲမသိကျွန်တော်လည်းမမှတ်နေဘူးအဲ့ဒီမှာအစ္စရေလကနေပရမတ်အီရန်နဲ့လက်နက်ကိုဆီးရီးယားပြည်မှာတခါနဲ့ဒုံးပြက်နဲ့ကျဲလိုက်တယ်လေပစ်လိုက်တာအဲ့ဒီခါမှာအဲ့ဒီချိန်မှာရုရှားစစ်လီယင်တခါနဲ့တွားတာနဲ့နည်းနည်းနေရာချင်းနည်းနည်းတွန်းကြည့်တာပေါ့အဲ့ဒါမှာဆီးရီးယားကနေပရမတ်အဲ့ဒီအစ္စရေလကိုပစ်ထည့်လိုက်တာဟိုလီတိုက်လီကိုအဲ့တော့မအစ္စရေလမထီးပဲနဲ့ရုရှားစစ်လီကိုထိလိုက်တော့ရုရှားစစ်သားတွေဘယ်နှယောက်လဲဆင်းနံယောက်လောက်လား16ယောက်လောက်လားအဲ့ဒါတီဆုံးကုန်တော့ရုရှားရဲ့စိတ်ဆိုးတယ်လေအဲ့ဒါအစ္စရေလမတာဝန်ပဲဆိုပြတော့မှအဲ့ဒီလီစာပြောခုတနေ့တခြားပြောင်းလဲလာပြီခွာရုရှားကအစ်ရုရှားဖြစ်ချင်တော့ရာအစ္စရေလစစ်သားတွေအများကြီးဟာရုရှားစစ်ဘုတ်ထောင်းဟောင်းတွေများရှိတယ်လေသူအစ္စရေလနိုင်ငံမှာဆိုရင်ရုရှားစကားပြောတဲ့လူတွေအများဆုံးပဲအလုံးတော့ဟိဘရုစကားပြန်တင်တယ်ဒါပေမဲ့သူပါလာတဲ့စကားတွေကရုရှားပြည်ပြန်လာတဲ့ဂျူးလူမျိုးတွေအများဆုံးကိုအဲ့ဒါကြောင့်အဲ့ဒီဂျူးလူမျိုးတွေထဲမှာကိုရုရှားစစ်ဘုတ်ထောင်းဟောင်းတွေအများရှိနေတော့ရုရှားတွေအများရမ်းပဲသူโอ้ตัวตัวนานาลุกตัดเสร็จเอราดะเอเวอร์เบลอเบทิพิอะคูรัสเซียกะอิสราเอลโกยาซาปันไปไล่ไปเลยนาวตะพันซีเรียနိုင်ငံမှာမင်းဘာမှမလုပ်နေတော့ဆိုတော့မှာอิสราเอลဘယ်လိုလုပ်မလဲဘယ်လိုတုံ့ပြန်မလဲမသိစရောเอราတက်เนาะအလင်းအမြန်ဘာဖြစ်နေပြီလဲပြီးဆုံးနေပြီအခုနောက်ရာအီအီအမေရိကန်နာနေဘရောနောက်ဆုံးမယ်ဆိုရင်ဘာဖြစ်မလဲဆိုတော့အခုစီးရီးယားအရှိပိုင်းမှာယူဖရက်တစ်တဝမ်းမှာအမေရိကန်စစ်သားက2000ကျော်ရှိတယ်လေဒီဥစားရှိနေလို့အီရန်တွေကအဲ့ဒါကိုကျော်ပြီးတော့စီးရီးယားပြည်ကိုမသွားနိုင်ဘူးလေအမေရိကန်ရှိနေလို့အမေရိကန်စစ်သား2000ကျော်ရှိနေလို့အခုအမေရိကန်သမရကအဲ့ဒါICC train မရှိတော့ငါတို့ပြန်တော့မယ်လို့တော့တူရကီတမရလာအရန်ဝန်တာတယ်ရုရှားလည်းဝန်တာတယ်အီရန်လည်းဝန်တာတယ်
ရုရှားရှိနေရှုပ်တယ်လေအဲ့ဣသရေလရောအယံဝနေတယ်အိုးငါတို့ကိုမကာကွယ်တော့ဘူးဆိုတော့မှကြိုက်တယ်လို့ဒီသုံးနိုင်ငံကမှွေနောက်တော့မယ်ဆိုတော့အဲ့ဒါဟာကျွန်တော်တို့အတွေ့အလမ်းအလမ်းဒဲလ်ပဲနော်တတိပီနေဥစ္စာဖြစ်တယ်အဲ့တော့ခင်ဗျားတို့ဒီမှာမဟုတ်တဲ့အတွက်ကြောင့်ကျွန်တော်ကနေပြောမှပြောပြတယ်ယုံပါမယုံမရှိနဲ့ကျမ်းစာဆိုတာပြောတဲ့အတိုင်းတော့ minute detail အသေးစိတ်ကိုကုတ်တခင်းနေတဲ့ပြည့်စုံလာပြီကျွန်တော်တို့ကြာကြာမနေရတော့နှစ်ပေါင်းများစွာတွင်ပြောမနေနဲ့ကျမ်းစာပြောတဲ့အတိုင်းပဲဖြစ်နေတယ်ဒါနဲ့ဆက်ဖတ်တော့မယ်ရှင်ဘာဖြစ်မှန်းလဲရုရှားဖွဲ့ပြီးဖယားတခင်ကိုရော်တိုင်းကဣသရေလဖက်ကနေတိုက်ပြီးတော့မယ်အခုအမေရိကန်တွေကိုတမရကိုလေဣသရေလရဲ့ကြီးညိုလေးစားတာဒါလောက်ငါတို့ဖက်မှာပါတဲ့တမရမရှိဘူးတဲ့အခုချစ်ချင်းဣသရေလကိုတော့မဆန့်ကျင်ပြင်မယ်လို့အရန်ဆုံးလိုက်ခြင်းအဖြစ်ရာတူတွေကိုပါလို့လိုက်တယ်လေဣသရေလရာတူတွေကိုနေရာပေးလိုက်တယ်လေဟုတ်တော့မလားကြိုက်တယ်လို့မို့တိုက်ဖို့ရအတွက်နေရာပေးလိုက်တယ်လို့ဖြစ်တယ်အဲ့ဒါကြောင့်အဲတမရကျွန်တော်တို့တမရကအခုပါကြောင့်အဲ့ဒါလို့လုပ်တယ်လဲဆိုတော့ဖျားခိုင်းလို့ဖြစ်လိမ့်မယ်။နော်။အဲ့ဒါကြောင့်ကျွန်တော်ရဲ့စိတ်ဝင်ကြီးတောင်မှနှုတ်ထွက်လိုက်တာအခု။သူကမကြိုက်ဘူးလေ။အဲ့ဒါအမေရိကန်စစ်ကိုတားရီကိုအဲ့ဒီနေ့ရုတ်သိမ်းလိုက်ရင်ရာတူတွေကိုနေရာပေးတယ်လို့ထင်တာမယ်။တမရလည်းသူကလည်းမဘူးဆိုဖယုံမသိဘူး။တခါပြောပြီးဆိုတော့တော့မတော့မဆုတ်ဘူးလေ။အဲ့ဒါကြောင့်စန့်ကျင်တဲ့အနေနဲ့စိတ်ဝင်ကြီးကမလုပ်နိုင်တဲ့လေ။ဒါနှုတ်ထွက်တယ်။ဆိုတော့လုပ်လိုက်တယ်လေ။နှုတ်ထွက်ရင်လည်းရပါတယ်။တခြားလူကစားထိုးမယ်။အဲ့ဒါလိုတို့ရ။အဲ့ဒါကြောင့်အုံးစရာကျွန်တော်တို့ဒါကြောင့်ဒီနိုင်ငံကြီးကျွန်တော်တော့စိတ်ဝင်စားတာမဟုတ်ဘူး။ဒါပေမဲ့ဘာကြောင့်စိတ်ဝင်စားတယ်လဲဆိုတော့ကျွန်တော်တို့နဲ့ပတ်သက်နေတယ်ကျွန်တော်မြန်မာနိုင်ငံကြီးလည်းဒါတော့စိတ်ဝင်စားဘေးနိုင်ငံနဲ့နိုင်ငံကြီးမှဒါတော့စိတ်ဝင်စားဘူးဒီနိုင်ငံကြီးနိုင်ငံလည်းစိတ်ဝင်စားဒါပေမဲ့စိတ်ဝင်စားလို့မရအောင်ဖြစ်နေတယ်အခုနော်ကင်မရာတက်တာမှာနည်းနည်းထိတွေ့တဲ့ဥစ္စာတရားနဲ့ခဏလေးထားပြီးတော့အခုကင်မရာဒီတိရွတ်တွေဈေးတက်တလားတက်တယ်မလားတက်တယ်နော်ဘာကြောင့်လဲသိလားဟေတိဟိရွေဇီရီတက်ကုန်ပဲဘာကြောင့်လဲကျွန်တော်တို့ဒီနိုင်ငံကဟေတိဟိရွေဘေးအနေအများဆုံးလာတာလေဘယ်နေလဲမသိကြဘူးကိုစားတာတောင်မသိဘူးအများဆုံးဟေတိဟိရွေတွေကမုံငင်းရွေတွေမှဆက်ဘရော့ကလီတွေရောမြို့ဆောင်ကကယ်လီဖိုးနီးယားကနေလာတာကယ်လီဖိုးနီးယားကအမေရိကန်နဲ့ဥယျာဉ်ပဲအခုသူတို့မှာရီရှားပါတဲ့အတွက်ကြောင့်ဟိုရင်ပူပိုင်ဟိုရင်မလောက်လောက်တဲ့ဆိုရင်ဒေါ်လာတထောင်နဲ့ဟာဒီတို့ပြောတာလေဒီ drywall ကဘယ်လောက်ပေးရှိလဲ၄ပေးရှိပြီအဲ့ဒါတော့မလုပ်လို့မရအဲ့ဒါတော့သေးတာတော့မလုပ်လို့မရအဲ့ဒါလုပ်တဲ့လူတွေနောက်ရီမှာတနေ့မှာကာလာ90ကားလာမသေးအဲ့ဒါတော့ပဲ၃ခွေးရှိနေတယ်ဒီမနေ့ကျွန်တော်ဖတ်လိုက်အဲ့တော့တော့ဒီ restriction ဖြစ်လာတယ်။ဘာကြောင့်လဲ။ရီရှားပါလာတယ်။ဘာကြောင့်ရှားပြားလာတယ်။ဒီက blue state လေ။ blue state ဆိုတာသိလား။ democratic တွေဘူးဆောင်တဲ့ state ။အိုးဒုစရေးပေါ်များတယ်လေ။ဒုစရေးအားလုံးနေ California နေဖြစ်တာ။ LA နဲ့ San Francisco ကနေပြီးတော့။အဲ့ဒါဒီလိုတွေကဂဲတွေဒုစရေးမှာမြတ်တော့အဲ့ဌာနချုပ်လေ။အဲ့ဒါကြောင့်ဖျားရခေနာမိနဲ့ရှုတယ်နော်ရီလဲမပြီးတော့အဲ့ဒီခါမှာသူတို့မှာဥယျလုံးလို့မရတော့အဲ့ဒါကြောင့်တခြားပြည်နယ်တွေကအစားထိုးမလုပ်ဘူးဆိုရင်ကျွန်တော်တို့ဟင်းသင်းရွက်တွေကရှာပါမယ်။ဟောဒါကြောင့်ကျွန်တော်တို့ကိုကိကိုခရုကာနဲ့ကိုအိမ်နဲ့အဲ့ဒါပဲစဉ်းစားမယ်လေ။ကျွန်တော်တို့အမြင်လည်းရတော်တယ်နော်ဘာမှမသိဘူးဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့မှာရှိရကျွန်တော်တို့အတင်းတော်ကအရန်တူးတက်ပြီးတော့အားရနေတဲ့အချိန်မှာကဘာကြီးကဘာလုပ်တော့မှလဲအေးက
ကျွန်တော်ဘာဖြစ်ဖြစ်ကျွန်တော်တို့အတင်းတော်လေးထူးထင်နေတာပဲချစ်ဝမ်းသာတယ်နော်ဟောကဘာကြီးလည်းပြက်အတင်းတော်လည်းဆုတ်ပြက်ဟာအဲ့ဒါဆိုတော့ဟာစိတ်ပြက်နော်ဘာရကြောင်းလည်းမတော်ချင်အဲ့လိုမျိုးစမကောင်းဘူးလေနှီးကုန်းချုပ်ကောင်းတာကောင်းတယ်ဟုတ်တော့မလားတီးမဲ့တီးရင်ပြုတ်ပြုတ်ရွှေရွှေလေးနဲ့တီးတာကောင်းတယ်လေဟုတ်တော့မလားအကောနဲ့တီခေါင်းနဲ့အလုံးလေးကောယောဂာနဲ့အကြီးကျယ်မှုအိုပြီးတော့အဲ့လိုဆိုရင်တော့ကြီးတဲ့လူတွေတောင်မှဘယ်လိုဖြစ်ကုန်တာလဲအာခါရဆာရခက်တယ်လေတချို့လူအဲ့လိုခံစားရတယ်နော်ခံစားယောဂာနဲ့နော်ဒီဖက်မှာတော့ဘယ်လိုလုပ်လိုက်လဲဆိုတော့မော်ဖင်းဘင်ဂိုနော်တွေးလိုက်တယ်လေကျွန်တော်အမီလဲ90နဲ့6ခုနဲ့တုန်းကအလုံးနဲ့ခံမမလို့တခါနဲ့မခံခင်မှာတခါနဲ့မော်ဖင်းထိုးလိုက်တော့သူကပုတ်လိုက်ပုတ်လိုက်တဲ့အသက်ရှူတယ်အဲလိုနဲ့နိုင်ရက်လောက်နေပြီးတော့ဆုံးသွားတယ်အေးစစ်စစ်ပဲမော်ဖင်းထိုးလိုက်တော့သူနာမတော့မသိတော့အဲ့ဒါမကောင်းတာဟုတ်တယ်လေဟာတီးနေတဲ့တီးဦးမှာတခါနဲ့အလုံးလိုက်အော်ပြီးတော့အာဘယ်လိုမှလုံးလို့မရဖိတ်ခီလာနဲ့မနိုင်တော့ဘူးလေအဲ့ဒါမျိုးတော့အေးလာအကြောင်းကျွန်တော်တို့ကောင်းကင်တော်မဲ့တော်ရင်တော့နဲ့ easy easy လေးနဲ့တက်တက်ကြောကြောလေးနဲ့ကောင်းရင်တက်တော့ကောင်းတယ်အဲ့ဒါကြောင့်ကျွန်တော်လည်းလောကအကြောင်းပဲစဉ်းစားမယ်ဆိုရင်တော့စိတ်ပြက်နေတဲ့ချက်တို့ကြောင့်ဒီဘုရားကျောင်းပြုတ်ပြင်းတဲ့နေရာမှာအရင်စိတ်ဝင်စားတယ်အေးတော့ကျွန်တော်အာယုံကဘာဖြစ်တော့လဲတက်တာတော့ရတယ်ခင်ဗျားတို့လည်းပါကြပါနော်အဲခင်ဗျားတို့ဒီမှာမလာဘူးဆိုရင်တော့စိတ်လှုပ်ရှားမှာမဟုတ်လာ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 ကြည့်မလို့တပ်ဘူးငါမလို့တပ်ဘူးဆိုတော့မရှိဘူးလုတ်စရာခင်ဗျားတို့မှအတွက်အရှိတယ်ကျွန်တော်အလုပ်ပေးတတ်တယ်ဆိုတော့ကျွန်တော်တို့ now ဒီအကဘာကြီးရလဲတခါနဲ့လူမှုရေးပိုင်းဆိုင်ရာမှာလဲအကြီးအကျယ်ပျက်စီးပြီအာမဖြစ်တဲ့နာရီအခု boy scout တွေလဲကျွန်တော်ဒီမနေ့ပဲဖတ်လိုက်တယ် boy scout တွေလဲလေ transgender transgender ဆိုတာကယောက်ျားမိန်းမလည်းမဟုတ်မိန်းမလည်းမဟုတ်ယောက်ျားလည်းမဟုတ်အဲ့ဒါဥစ္စာပြောင်းရွှေ့နေတဲ့လူတွေကိုဟိုလက်ခံမယ် boy scout မဟုတ်တော့ဘူး girl scout ဆိုတာရှိတယ် boy scout ဆိုတာရှိတယ်အခု girl လည်းမဟုတ် boy လည်းမဟုတ်တဲ့ဥစ္စာတွေလုပ်မယ်ဆိုတော့အခု living town ကလေးတွေကငါတို့မပါတော့ဘူးတဲ့အဲ့ဒီခါမှာတို့က fund မရှိတဲ့ခါကျတော့ bankruptcy file တော့မယ်ဖိပေါင်းတရာကျော်လုံလာခဲ့တဲ့ boy scout အဲ့ဒါပြတ်တော့မယ်ဘာကြောင့်လဲဒီလိုတွေဝင်တော့တဲ့အတွက်ကြောင့်ဒါကျွန်တော်တို့တို့အဲ့တို့ပဲမလုပ်နိုင်တော့ကျွန်တော်လည်းအဲ့လိုထင်ခဲ့တာအမေရိကန်တွေတို့ပြစ်စီတာကတော့မြန်မာပြည်သားတွေတော့မပြစ်စီတော့ပါဘူးဆိုတော့ဘေးဟောင်းကလည်းကျွန်တော်တို့ခလေးတွေရဲ့တို့ကလည်းအယောင်သွင်းကုန်ပြီဒါကြောင့်ခလေးတွေလည်းကြောက်ရတယ်နော်မိဘကိုတိုင်နေလေမရလဲကြောက်ရတယ်ဒီနေ့အခုဒီနေ့ကမှဆိုဒီခေတ်မှဆိုကိုမင်းမတဲ့ကြောက်နေရတယ်နော်တော်ချာကိုတခါနဲ့ဟိုထောင်ချလိုက်မယ်ကိုခလေးတွေလည်းကြောက်ရတယ်တခါနဲ့ကိုကိုဒုက္ခပေးမယ်ယောက်ျားတွေလည်းယောက်ျားတွေတော့ထောင်တော့မချဘဲဓာတ်နဲ့ထိုးလိုက်မှာဘာမှလုံးချုံကုန်မရှိတော့ဘူးဒီကိုရောကကြီးလေအပေါ်စရာကောင်းတယ်အပေါ်စရာကောင်းကျွန်တော်တို့မှာအရန်ဆိုရင်ရတဲ့ချင်းဒါကြောင့်ခိုးလုံးရပဲမှာပဲရှိတယ်လေဖယားမှာပဲရှိတယ်ကြီးစိုးပြုတ်ပြီးတော့ဖယားမှာပဲခိုးလုံကြပါเนาะနေကဘူဒေါ်လာနဲ့မရှာနဲ့အဲ့ဒီဒေါ်လာများလာရင်လေလီမရလည်းမတိမ်ကာဖြစ်လာတယ်เนาะတယောက်နဲ့တယောက်စိတ်မချတော့ဘူးတိုးတော်တယ်ငါမသိမဲနဲ့တုံးတော့မှစိုးရတယ်အဲ့လိုမျိုးနေရှိမှာမမလောက်တလောက်နေနေကောင်းတယ်အဲ့တော့မှချစ်တာအော်မနာအာဒေါ်လာများလာရင်တယောက်နဲ့တယောက်စိတ်မချတော့ဘူးတချို့စင် insurance ဝယ်လာလဲတခါနဲ့စိတ်မချအောင်တားနဲ့ချီဝယ်လာပြီဆိုတော့ insurance ဝယ် life insurance တွေအဲ့ဒါတီချောင်းကြံကြတယ်နော်တချို့ဆိုရင်မွေးစားတားတဲ့ကလေးတွေကိုပြီးတော့ဒေါ်လာတန်ပေါင်း၅တန်လောက်နဲ့ဝယ်လိုက်တယ်အဲ့ဒါမှတို့ချစ်ချစ်ခင်ကလည်းဘုန်းတော်ကလည်းဘောင်းဒေးဆဆန်ရတိဥစုပြုထားပါတယ်အဲ့ဒီခလေးကိုငါနေ့လောက်စစ်ချတော့ပြီဆိုမှတခါနဲ့ကဘာပေါ်နေတွန်းချတာတို့ဘွာတို့လုံးတယ်ဒီเจ้าညာတို့လက်တယ်လည်းမပေါ်နိုင်ဘူးအကဘာမောချသွားတယ်ဟောဟိုလူဘောလူဘောဆိုတာတော့တွန်းချတာအဲ့တော့မတွန်းနဲ့သူတီတော့ဘာရမလဲငါတားတယ်ဒီကောင်မမဟုတ်ဘူးအဲ့ဒါတော့ဒါကြောင့်ဘာမှစိတ်မချရဘူးနော်
เนาะจะตะคานะขณะนี้เจ้าเปลี่ยนพี่เปลี่ยนเลยขอจะกูก็ไม่มาปี้ออกเจ้าเลยจี้ไปแล้วหาสิกูชาไปพี่ไหนมาเจ้าดีกว่าจี้อ่ะอ้าวเสียกองดิอะคุณเอาซุ้มตอกาละหาสิยาชอบเสียกองดิสิทธิ์มันชายาแต่เจ้าอาลุเปมาเป้เจนเราโคลงอ่ะมาเนี่ยพยายามไล่โคลงเนี่ยส่วนอะไรไม่ใช่ไม่ใช่หูดิไม่อยากจะแม้ชิชิกินๆแม้ตาตะมีเลยเตตามีตาผ่าจาได้มาเนี่ยอ่าวันเหยวันตาเลยขึ้นมาถ้าเจ้าพยายามจ้องปั่นๆลาราตะยานาราอะชั้นเข้าเลยเนาะถ้ามาไม่ลงชมผู้สิเนี่ยจนเราโลอะกูเอ้าเจ้าอะกูโหมาเปลี่ยนตัวอย่างเอ้เป็นโลขึ้นมาเลยအငယ်ခုနဲ့တေလီမိမိ၌စိုးရိမ်တော်လူအလုံးအရင်များနေတယ်ကွာကိုကိုပြင်းစင်တော့ပြင်းစင်လေးနေတော့သူတို့ကိုစောင့်နေနေတော့ကြာမင်းစွာကာလလူဒီမှာတေလီကိုချုပ်ရတော့ခွင့်ရှိလိမ့်မည်ဒါပေနဲ့လွတ်၍လူအမျိုးမျိုးထဲကနှုတ်တော်ပြေသာကြာမင်းစွာစိတ်ဉာဏ်လေးနေတော့ဣတိလတောင်တို့အပေါ်တို့တဖန်ဆောင်ခဲ့တော်ပြေသာတို့ရှိရတို့နောက်ကာလ၌တင်ဒီစစ်ချေ၍လာလိမ့်ဒီမျိုးဆုံးပြည့်ရှိနေမယ်အခုရုရှားကဘယ်နိုင်ငံကိုချုပ်နေပြီလဲစီးရီးယားကိုချုပ်နေပြီပူတင်ကတဘောပဲသူကချုပ်နေတယ်သူတဘောမတူမဲနဲ့တမရအာဆတ်တာအာဆတ်တာရုပ်တီတမရဖြစ်နေပြီသူနိုင်ငံသူမပိုင်တော့ဘူးနောက်တော့မှဒုတိယဘယ်သူကချုပ်တာလဲအီရန်တာတီးယားတူရကီအဲ့လိုဖြစ်နေပြီသူတို့နိုင်ငံကသူတို့မဟုတ်ချုပ်တော့ဘူးအစီအရာတွေလေအာဆတ်ခင်ဗျာသူ့ကြိုက်တယ်လို့ဘာမှလုပ်လို့မရတော့ရုရှားခွင့်မပြုတ်ဘဲနဲ့ဘာမှမရတော့သူတို့ပဲဦးဆောင်နေပြီဟောကျွန်တော်တို့ဖျားတရားလို့မဟုတ်တဲ့ဟိုလူတယောက်တောင်မှအဲ့ဒီ Israel တိုင်းပြည်မှာအစီအရာနေဆက်တော်တဲ့ခါဟာအခုဒီစီးရီးယားဟာရုရှားနိုင်ငံဖြစ်နေပြီဘာကြောင့်အဲ့လိုမြင်နေလဲသူကရုရှားနိုင်ငံဖြစ်နေဘာကြောင့်လဲရုရှားခွင့်မပြုတ်ဘဲနဲ့ဘာမှလုပ်လို့မရတော့အောက်မောင်စရာမကောင်းဘူးလားချီဟာစာတွေးထွက်အောင်မှလည်းတွေးထွက်အောင်မှလည်းအဲ့ဒါကြောင့်ကျွန်တော်တို့ဒီအချိန်မှာကျွန်တော်တို့ရှိကြတယ်ဒါကြောင့်ကိုကိစ္စဗီယာများရမယ်ဒါပေမဲ့အဲ့ဒါလောက်လေးနဲ့မလုံလောက်ရတဲ့ကြောင့်ခင်ဗျားတို့မလိလာအားရတဲ့ကြောင့်ကျွန်တော်ကဒီရက်ဒီပြောပြချင်ဖြစ်ပါတယ်အဲ့ဒီမှာဣသရေလကြာမင်းစွာကာလပတ်လုံးနော်နော်ကြာမင်းစိတ်ညံတဲ့ဣတလတောင်ဆိုတာအခုဣသရေလနိုင်ငံလေသူတို့လူမျိုးတွေဣသရေလလူမျိုးတွေကနေပေါင်း1800လုံးလုံးအဲ့သူတို့နိုင်ငံမှာမရှိခဲ့ဘူးလေအခုနောက်ဆုံးတော့ကာလမှာပြန်လာတာပြန်လာပြီကျွန်တော်တို့နဲ့ထက်မှာအဲ့ဒါကြောင့်မာတင်လူသာတို့ခေတ္တကနားမလည်နိုင်ဘူးနေပေါင်း500လုံးကဘာကြောင့်လဲဣသရေလနိုင်ငံမှာဣသရေလတွေမှမရှိတာအခုလိုလည်းမဟုတ်ဘူးတိုက်ဆရာလည်းမရှိဘူးလွင်တင်းကောင်ပဲရအခုတော့တိုက်ဆရာရှိလာဣသရေလကျွန်တော်တို့လက်ထက်မှာမှာအဲ့ဒါကြောင့်တချို့လူတွေကအားလိုက်ကြတာပရိုဖက်စီနားမလဲတဲ့ခါအိုးခုရစ်ချာကျောင်းတွေဣသရေလတိုက်မယ်ဆိုတာတွေကဩအရင်တော့ကကိုင်းငင်ဖခင်များဖြစ်တဲ့မာတင်လူသာတို့ကယ်လဗင်တို့လည်းမပြောပါဘူးဘယ်ပြောမလဲသူတို့ခင်မှာမှမရင်မရောက်သေးတာမရှိသေးတာအခုနောက်ဆုံးတော့ကာလအတွက်လေအော်မနာအခုအရင်တော့ဆိုရင်ဂဲရီရောအခုတော့တောင်းချင်တာမကျွန်းမှုမြန်မာနိုင်ငံမှာဆိုရင်ဂဲရီကိုဘယ်လိုမြင်လဲရောက်ချက်ရှာတွေမိမရှာတွေကိုလေဟောပတိန်ထီဆောင်ပြီးတော့အဲ့ဒါနဲ့အဲ့ဒါရောတိကျလားပတိန်ထီဆောင်ပြီးတော့ရှောက်တီစီပြရောင်းပြီးတော့မိမလို့ဆိုတော့ဘုရားမဒီကဆလုံးကြီးနဲ့လေဟိုတော့ဟာလူတိုင်းကမြန်မာနိုင်ငံမှာစလူတိုင်းကဘာလုပ်တာလဲခလေးတွေကအဲတခါနဲ့ဝိုင်းပြီးတော့တခါနဲ့အဲ့ဒါတော့ကာပြအဲ့ဒါတွေပဲတွေးတာအဲ့ဒါတွေကိုလူတွေကကြိုက်ကြလားမကြိုက်ဘူးနှိမ့်နေတော့အခုဆိုရင်အဲ့ဒါအဲ့လိုပုံစံမျိုးပေါ်ဂဲရီရတယ်အခုဂဲရီအဲ့လိုပုံစံမလာဘူးတို့ရောအခုအဲ့ဒါတအားဖြစ်နေပြီလေခုခင်မှာဒါကြောင့်နောက်ဆုံးတော့ကာလဖြစ်နေပြီဆိုတော့ကျွန်တော်တို့အခုတင်ပြီးတယ်လေကေဖီအမတင်ပေးနေတာနော်အလိုလိုဖြစ်တာမဟုတ်တင်ပေးနေတာဒါအခုအကြောင်းတွေမှာလည်းအဲ့ဒါတင်ရမယ်ဟာကေဖီအမလေးလေးစင်ဖြစ်အောင်တင်ပေးနေအဲ့ဒါကိုပုတ်တော့ပုတ်သားနေပြီပေါ့တအား
จ้าแต่กูอยากจะรอลงว่าความเพียรอะไรเปลี่ยนมาขันดูเจ้ามาในโลกธรรมะแต่เนี่ยอายะน่ะทิ้งทีเนี่ยเนาะจะโดนมีมาเลยมาเลยเป็นอีกตัวไม่ใช่เลยยาเลย orientation เลยกองโลกตะขาเนี่ยอ๋อบางสุดเจ้าว่าโลกธรรมะแต่เนี่ยสิโลกว่ามาเปลี่ยนไปชิบุมีมาปูไรก็ตีเจ็บปูเลยพยาพยาเตียตีไม่ปูอย่าเสียเนาะมาปูชินจ้ากูခေါ်နိုင်ဘူးနိုင်လာပါအခေါ်တော့ပါအာခွင့်ပြုတာတော့မှကြီးစိုးတင်ရမလို့ဖြစ်အဲ့ဒါလားထိကျွန်တော်တို့မှန်ရနေကိုသားသမီးဝိနည်းရဖရာတိဖို့ရတဲ့ကျတော့ကယုတ်ကိုမဆိုင်စိတ်လည်းမဝင်စားကြောင်းမှမဟုတ်တာရှောက်တင်ပြီးမြန်စားရကြတော့အပြစ်မခံတရက်မှအဲ့ဒါကျွန်တော်တို့ဝိနည်းမရှိပါဖြစ်လို့နာလေကမ်းလို့နာကျွန်တော်အပြစ်ပြောတယ်နော်အယူပေါ်အောင်ကျွန်တော်ကိုကြောင်းတွေကတော့စိတ်ဆိုးပါပဲညမစကားနားလေဘာမင်းလည်းမတတ်နိုင်ဘူးသူတို့အင်္ဂလိပ်ဝင်နေပြောတာပဲအခုဆိုရင် home schooling တွေတအားများလာတယ်အထူးဖြင့်တီနိုင်ငံတီနီယာက home school တော့အားပါပေးတယ် home school အားပေးတာကအာလာစကာနောက်တော့မှ is Texas red state ဒီမှာပဲ home schooling က home schooling ဆိုတာဒီကြားမိဖမိခင်နာနေဒီမှာဟိုသားသမီးတွေကိုမလုပ်တာလဲသင်ပေးတာဟော high school တည်းမကြောက်လေဆိုတော့ public school တွေမှာအကျင့်ပြတ်လို့မဟုတ်တာတွေရှောက်တင်ပေးလို့ sex education တွေတင်ပေးတယ်ဟုတ်တာတွေလည်းတင်ပေးတာမဟုတ်တာတွေကိုတုံငေရာနာတုံငေရာနာဆက်ပွိကိုစုံနေနေဝိခိုင်နေအဲ့ဒါတွေကိုခင်ဗျားတို့အရမ်းနဲ့ထင်ကြီးတာအဲ့ဒါမာနဘောမာနကြီးအောင်လုပ်တာတော့အဲ့ဒါကိုကိုယူဝင်ကျော်စောနဲ့ကိုအိမ်မှာချိန်တော့တာသမီးတွေလည်းအရမ်းမတတ်တာလားဘူဂျူဂရေဂျူအက်ဆိုပါကန်တယ်အဲ့ဒါလေးကိုမတိချဘူးကုသားသမီးကိုချီးမြောင်းလေးလေးချီးမြောင်းလေးလေးနောက်ဆုံးကျတော့ကို့ပေါ်မှာချီးပါမယ်လို့လေမတိချဘူးကျွန်တော်ကရူပေါင်းပြောတယ်အဲ့ဒါကြောင့်အဲ့ဒါလေးကျွန်တော်အပြောစရာများလို့ကျွန်တော်လည်းမတတ်နိုင်တော့ဒီလိုပဲပြောမှာအဲ့တော့ကျွန်တော်ကိုလောကသားတွေလည်းမုန်းဘုရားမချစ်တဲ့လူတိုင်းကမုန်းမှာအမုန်းခံတယ်။ဘာကြောင့်လဲဆိုတော့ဒီလိုမပြောရင်ဘယ်သူကပြောမှလဲခင်ဗျာတို့ဟောတော့မလား။အဲ့ဒီအတွက်ကျွန်တော်ကိုဘုရားရဲ့ကေနဟောဘာနေနဲ့ထားတာလဲ။ကျင်းဆောင်နေထားတာ။ကျင်းဆောင်ဆိုတာတွေ့တယ်မြတ်ပြောမယ်လေ။ဟောတော့မလား။အာဟိုမှာစစ်ချီနေပြီ။ဟောဟိုဘာလဲ။အာမြင်းတွေနဲ့ဟောဟိုဘယ်တော့လာလဲ။အဲ့ဒါကိုပြောရမလဲသူတာဝန်ကမျက်စိကောင်းတဲ့လူပဲ။မျက်စိကောင်းတဲ့လူတွေပဲဟိုတုန်းကမှဒီလိုရှိတာမှမှမျက်စိကောင်းတဲ့အဝိမြင်တဲ့လူတွေမှုန်တဲ့လူတွေမခတ်ဘူးမျက်စိမှုန်တဲ့ခန့်နေတာပါလေပါပါမြင်ပါလေဟိုခေတုန်းကမှဒီလိုလည်းရှိတာမှမှမျက်မှတတ်တာလည်းလည်းမရှိဘူးဆိုတော့ရှိတဲ့ခေတုန်းကဆိုမျက်စိကောင်းတဲ့အိုးအဝိကြီးကြီးမြင်နိုင်တဲ့လူတွေပဲခန့်လာဒါကြောင့်ကျွန်တော်လည်းဖယားကအဲ့ဒီမျက်စိကိုပေးထားတော့ခင်ဗျားတို့ပြောပြနေတာခင်ဗျားတို့ကအေးစစ်စစ်ပဲနော်တာရီအသေးတော်ဖြစ်နေတာတာရီမျိုးစာရီစမျိုးဝါဆိုရင်ကုန်းပြင်းမြင့်ပေါ်မှာစောက်တယ်လေကုန်းပြင်းမြင့်ပေါ်စောက်တယ်မျိုးဆိုတော့ဟိုရတူတွေကပပလေကကဘာဆိုတော့ဟိုရတူတွေကလွယ်လွယ်နဲ့မတိုက်နိုင်ဘူးလေမျိုးကာလိုက်တာနဲ့တခါနဲ့၃ရောက်လောက်နဲ့စောက်လို့ရတယ်တဲ့မျိုးပေါ့အဲ့ဒါနဲ့ဟိုတာရီမျိုးကိုမရနိုင်တော့ကုန်းပြင်းမြင့်ပေါ်မှာဆိုတော့တနည်းကြတော့ပါရှင်ပါရှင်အစီမရင်ကဒီတာရီမျိုးကိုတင်နိုင်တဲ့လူကိုဆုချမယ်ဆိုတဲ့အခါစစ်သူစစ်သားတယောက်ကတနည်းကိုအရေဥစားကြည့်တယ်လေကြည့်တော့ကင်းဆောင်တယောက်ကသူ့ဟိုကောင်းဆုကြာသွားတယ်လေဟုတ်ကြာသွားတော့ဟိုးကဘာနဲ့မှကြာကဘာပေါ်နေကြာသွားတယ်လိမ့်သွားတဲ့အခါကျတော့အဲဒီကင်းဆောင်ကတခါနဲ့အဲဒီကဘာနဲ့စစ်သွားဘုမအဲဒီသူ့ရဲ့ဥထုပ်ကိုကောက်ပြီးတော့ပြန်တက်သွားတာတွေ့တော့ဟိုးအဲ့ဒါမှလမ်းချိတယ်ဆိုတော့တီးတော့တယ်လေအဲ့ဒါမှညကျတော့သူ့လူတွေကိုတခါနဲ့ခေါ်ပြီးတော့အဲ့ဒီအဲ့ဒီလမ်းတစ်ပိုင်းနဲ့ကဘာမှလမ်းချိတယ်ဆိုတော့တီးတော့တယ်လေအဲ့ဒီအဲ့ဒီဘုမဟိုးစစ်ကြတူတွေတက်သွားတဲ့ခါကျတော့အဲ့ဒီကင်းဆောက်တယောက်တော့တော့ဖြောင်ပိုက်တာပေါ့အဲ့ဒါမှတာဒီအတီမြို့သူမြို့သားတွေကအိတ်ငိုကြနေတယ်လေညဆိုတော့အတစိချာလုံးနေလေ over confidence ရာစိချာလုံးနာဘောတာဒီမြို့မနေနော်အဲ့ဒါမှတခါနေနဲ့
ยาตูเรก้าญาจารอวินทวาประมาตคานะกงตับไลเดจินโนรุเลสิกชะลุเนตาดิอติโตคิดุผิดเนาะสิกชะลุเนยาตูเรจินโนรุอฉิงมะยวยไตเนเนาะดาจาบาเนบาเนส่งมาเมเนจินโนรุสุตองฉินเนส่งဒီမနေ့ဟောစုတောင်းတဲ့လူရှိလာတော့မသိတနေ့ကနေ့လေးနဲ့ခိုးတော့7နာရီစပြီဆိုတော့နောက်ပိုင်းဆိုရင်တော့10နာရီမှာတင်တန်းလုပ်မယ်အဲ့ဒီမှာတိုင်း9နာရီရည်ပြောင်းမှာ10နာရီထိစုတောင်းလို့ရတယ်နော်ရေဝိတ်ဒေးဒီမှာမလာနိုင်တဲ့လူတွေလာကြ9နာရီရည်10နာရီလောက်ထိနော်ဒါအမိတ်လည်းမဟုတ်ဘူးကိုလုပ်ချင်လို့ဟုတ်လားမလားစုတောင်းခြင်းတဲ့လူတွေတောင်းလာဒီအတင်းတော်ဟာစုတောင်းရအိမ်ဖြစ်ရမယ်လေနော်เออโลโซเองจนอเตนอတွင်มายันตูတွင်မဝင်နိုင်ဘူးစုမတောင်းမူကိမဆောက်မှုစေကျွန်တော်အတင်းတော်မှာဘာဝင်လာမှာလဲရာတုံဝင်လာတော့မှွေနောက်တော့ဒီဥစ္စာအကုန်လုံးကျွန်တော်တို့လည်းကတိစကစင်ကလေးခဏလေးလွယ်နေတော့လွယ်လွယ်လေးတယောက်တော့ကနေကျွန်တော်မှွေနောက်လိုက်တခါနဲ့ချိတ်ပစ်လိုက်ပါဟောတော့မလားလွယ်လွယ်လေးအဲ့ဒါကြောင့်ကိုယ်တိုင်းမဖြစ်ဘူးစုတောင်းခြင်းနဲ့ဒီအတင်းတော်ကိုစောင့်ရှောက်ပါတော့နော်စိတ်ချမလို့နဲ့နော်ยาตูก็ดีเต็นออกโหมงน่ะฮอดบ่ล่ะบ่จ้องงงน่ะแหตู้หลูริโหจนเราอ่ะบ่ลงนี่ล่ะแหพญานายงานโหปุนี่ล่ะดิเอ้อล่ะจ้ะยังงงน่ะดิเต็นออกโหยันตูอ่ะดิเอ้อล่ะจ้ะจนเรากินมาซ่อมแม่เนี่ยไม่อยากคนเนี่ยปัดลงกินซ่อมมาเนาะคนเนี่ยปัดลงกินซ่อมสุดต้องเลยสว่าละกาหมอขะเหมยอาหยะเสียไม่รู้พญาอาหยะผู้เป็นรู้แหติสสาชื่อผู้เป็นรู้ပုံမှန်လားနော်ပုံမှန်လားပုံမှန်လားချီကိုဘုရားကြိုက်နေတယ်ကဲကောင်းပြီကျွန်တော်တို့ဟိုရောက်နေအောင်နော်ဒါနဲ့အကျိုးရှိပါမယ်အာနောက်တော့မှာအာငယ်ရှိပြန်ပြန်ဖတ်ရအောင်ငယ်ရှိပြန်လာတယ်ဂျာမစ်စွာကာလမဆာ၍လိုမီမာတင်ဒီအုပ်စုအုပ်ချုပ်ရတော့ခင်ရရှိလိမ့်မယ်ဒါမင်းနဲ့လွတ်ရည်လိုမီမွေထဲလုံးဆောင်တော့ပြီးသားကြမ်းမြစွာစင်ညာလက်နေသောဤဒီလာတောင်းတော့ပေါ်တော့တဖန်ဆောင်ခဲ့သောဤသားတို့ရှိရသောနောင်ကရတိဒီစစ်ချေ၍လာလိမ့်မည်။ဩကျွန်တော်မတိမခင်မှာပဲနာရပြီးသွားတယ်။ဆိုတော့ကိုယ့်အပြည့်ပြန်ဖတ်ပါ။ဆိုတော့အဲ့ဒီမှာအီရှော့ကိုတိုက်တော့မယ်။ကိုမကြခင်တိုက်တော့မယ်။အမေရိကန်ကလည်းနောက်ဆုံးနေပြီ။ဆိုတော့အမေရိကန်နောက်ဆုံးတဲ့ရုရှားဖွဲ့တွေကအီရှော့ကိုဘာလို့တော့မလဲ။ထူတော်မင်းအဲ့ရမတိုင်ခင်မှာကျွန်တော်တို့ခြေဆောင်ချစ်ဖြစ်မယ်လို့ယူဆရတယ်အဲ့ဒါကြောင့်ကျွန်တော်တို့ကြာကြာမနည်းရတော့ဒါကြောင့်ကျွန်တော်တို့စကားပြောရင်ခြေဆောင်ချစ်မရှိခဲ့ဒီရှိတော့ဆိုပြီးတော့မှအမြဲတမ်းနော်အော်ကျွန်တော်တို့ဒီဖခင်เจ้าကိုရပြီဖြစ်တဲ့တော့ကြောင်းဘာဖြစ်ဖြစ်မနဲ့ဖြစ်ခြေဆောင်ချစ်ရှိရင်လည်းကျွန်တော်ကြည်နတ်ပြီအကြောင်းလဲဆိုတော့ဒီမှာဒီနေ့ကျွန်တော်ဘုရားရှိခိုးလို့ရသွားပြီလေအခုထိတော့ခြေဆောင်ချင်းမဖြစ်သေးတာတော့တည်ချတယ်ဆိုတော့တည့်ကျွန်တော် Rockville Church ဆောက်တော့မှလေ2020မှာဘာပဲဖြစ်ဖြစ်ကိုရောကျွန်တော်တည့်တော့တည့်ရင်လည်းခြေနဲ့ဒီဆိုတော့ခု Rockville Church ကရှင်းနေတောင်းတဲ့နေနော်ဆိုတော့အာဒီအသေးတော်လည်းအဲ့လိုပဲကျွန်တော်ဆူတောင်းတာတည့်လေးတော့တက်ပြရစီလို့တည့်ပြီးတော့လောက်ရတယ်မတက်ဘဲနဲ့တော့ကိုလိုတိုးလိုတက်လိုက်ရင်တော့ချီမဆောင်နဲ့တော့အခုကျွန်တော်ကျင်းနေတယ်ခါတော့တဆော့တဆုတစီတဲ့တပေါင်းတစီတဲ့ဒီလောက်တွေ့ရတာဝါသားတယ်ဟာလေလုယအေးဒါကြောင့်ချီဆောင်ချင်းနေရနေနေညနေမှပဲပြန်ဆက်ရအောင်နော်ညအစီအစဉ်မှပဲပြန်ဆက်မယ်အရောက်တဲ့ဖျားကောင်းကြီးပေးပါစေ